Israel က၎င်းတို့သိမ်းပိုက်ထားတဲ့အနောက်ဘက်ကမှဂျူးခြေချအင်အားတွေဆောက်လုပ်နေတာဟာ Israel Palestine ညဉ့်ညဉ့်ရဲ့လမ်းစဉ်အတွက်ရှုပ်ထွေးမှုဖြစ်စေတယ်လို့ American သမ္မတ Donald Trump ကသတိပေးပြောကြားလိုက်ပါတယ်။ Israel ဟေယွန်သတင်းစာနဲ့ interview ပြုလုပ်စဉ်မှာ Trump ကအခုလိုပြောကြားလိုက်တာဖြစ်ပြီး Israel နဲ့ Palestine တို့ဟာညဉ့်ညဉ့်ရဲ့ကိုဖော်ဆောင်ကြဖို့အဆင်သင့်ရှိမနေကြဘူးလို့လည်း Trump ကဆက်လက်ပြောကြားခဲ့ပါတယ်။Israel နဲ့ Palestine တို့ရဲ့ညဉ့်ညဉ့်ရဲ့လမ်းကြောင်းမှာ American အနေနဲ့ဘယ်အချိန်မှပါဝင်ပတ်သက်ဖို့ရှိပါသလဲလို့သတင်းစာကမေးမြန်းခဲ့ရမှာတော့လက်ရှိအချိန်မှာတော့ Palestine တွေဟာညဉ့်ညဉ့်ရဲ့လမ်းကြောင်းဘက်ကိုတက်မလာသေးပဲ Israel ကိုကြည့်မယ်ဆိုရင်လည်းအသေးချာပြောဖို့ခက်နေသေးတဲ့အနေအထားဖြစ်နေပါတယ်။ဒါကြောင့်ဘာတွေဆက်ဖြစ်လာမလဲဆိုတာကိုကျွန်တော်တို့စောင့်ကြည့်ရပါမယ်လို့ Donald Trump ကပြောကြားသွားခဲ့ပါတယ်။ Israel ကအနောက်ဘက်ကမှဂျူးခြေချအင်အားတွေဆက်လက်ဆောက်လုပ်နေတာဟာဒီညဉ့်ညဉ့်ရဲ့လမ်းစဉ်ကိုသွေဖယ်နေတဲ့အစိပ်ပိုင်းတစ်ရပ်ဖြစ်နေပါသလားလို့သတင်းစာကမေးမြန်းခဲ့ရမှာတော့ဂျူးခြေချအင်အားတွေဟာညဉ့်ညဉ့်ရဲ့လမ်းကြောင်းအတွက်အင်မတန်ကိုရှုပ်ထွေးစေပြီးအစ္စရေးအနေနဲ့ကလည်းဒီကိစ္စကိုဂရုတစိုက်နဲ့ကင်တွယ်ဆောင်ရွက်နေရလို့ကျွန်တော်ထင်ပါတယ်လို့ Trump ကပြောကြားခဲ့ပါတယ်။အစ္စရေးနိုင်ငံဟာ1968ခုနှစ်ကစာပြီးသိမ်းပိုက်ထားတဲ့အနောက်ဘက်ကနေအရှေ့ဂျေရုဆလင်တို့မှာဂျူးအခြေချအင်အားအလုံးပေါင်း230ကျော်ဆောက်လုပ်ပြီးအစ္စရေးလူမျိုးများ6သိန်းလောက်နေထိုင်နေကြပါတယ်။ပါလက်စတိုင်းလူမျိုးတွေဟာအနောက်ဘက်ကန်ကို၎င်းတို့ရဲ့အနာဂတ်ပါလက်စတိုင်းနိုင်ငံရဲ့အစိတ်အပိုင်းအဖြစ်လိုချင်နေကြပြီးအရှေ့ဂျေရုဆလင်ကိုလည်း၎င်းတို့ရဲ့မြို့တော်အဖြစ်ပြုလုပ်ဖို့ဆန္ဒရှိနေကြပါတယ်။ဒါပေမဲ့ပြီးခဲ့တဲ့နှစ်ဒီဇင်ဘာလအတွင်းကဒေါ်နယ်ထရန့်ဟာဂျေရုဆလင်မြို့ကိုအစ္စရေးမြို့တော်အဖြစ်အထူးအမှတ်ပြုကြေညာခဲ့ပြီးတဲ့နောက်အစ္စရေးနဲ့ပါလက်စတိုင်းတို့ရဲ့ဆက်ဆံရေးဟာပုံမရှုပ်ထွေးသွားခဲ့ပြီးတစ်ဖက်နဲ့တစ်ဖက်ညီညာရေးလမ်းစဉ်ဟာလည်းခက်ခဲတဲ့အနေအထားကိုရောက်ရှိသွားခဲ့ရတာဖြစ်ပါတယ်။